တောင်ထိပ်မှာဘာတွေထူးဆန်းတာတွေရှိမလဲဘူးအခုကျွန်တော်တို့အုတ်ကြီးပါတောင်ကြီးကနေပြီးတော့မှဟိုးဒီပေါ်ထိကိုတက်သွားမှာဖြစ်ပါတယ်နှင်းလေးတွေလှုပ်ချပြီးတော့မှလမ်းလေးတွေကဒီလိုမျိုးလေးတွေလှုပ်ပေးထားတာဗျအိုးတော့အပင်အောက်ကလေးမှာလှတယ်ကိုမလုံးနဲ့ဟိုင်းအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ဒီမှာနှင်းတောင်ရောက်နေပဲပေါ့နော်အခုကျွန်တော်တို့နှင်းတောင်အပေါ်ကိုတက်မှာပေါ့ဒီတောင်ပေါ်ကိုတက်မှာဖြစ်ပါတယ်လောလောဆယ်ကတော့အောက်ခြေမှာပဲရှိသေးတယ်နှင်းတောင်ခီးစဉ်လေးကိုလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ဖိတ်ခေါ်ရပါတယ်အားလုံးပဲတစ်ချက်တော့အပေါ်ထိလိုက်ကြည့်ပေးကြပါအောင်ဗျကျွန်တော်တို့နှင်းတောင်တက်မဲ့အဖွဲ့ဖြစ်ပါတယ်ဒီအဖွဲ့အကုန်လုံးဒါနှင်းတောင်တက်မဲ့လူတွေပါအကုန်ကျွန်တော်တို့မြန်မာတွေကြီးပါပဲကျွန်တော်오늘은 며칠이에요? အားလုံးပဲမင်္ဂလာပါကျွန်တော်တို့အခုဆိုလို့ရှိရင်ဒါတောင်ပေါ်တက်ဖို့ပေါ့နော်ကေဘယ်စီးဖို့အတွက်ကိုသွားပြီးတန်းစီမှာဖြစ်ပါတယ်ဒီနေရာဆိုလို့ရှိရင်ကျွန်တော်တို့ဒါကေဘယ်စီးမဲ့နေရာပေါ့နော်ဒီကနေတန်းစီပြီးတော့မှကျွန်တော်ဟိုးတောင်ပေါ်ထိတက်မှာပေါ့နော်ဒီမှာကျွန်တော်ကေဘယ်စီးတဲ့နေရာတော့ဒီမှာဖြစ်ပါတယ်ဒီကနေပြီးကျွန်တော်စီးပြီးတော့တောင်ပေါ်မှာရှိတဲ့နှင်းတောင်ပေါ့နော်အဲနှင်းတောင်ပေါ်မှာတောင်ထိပ်ထီကိုတက်မှာပေါ့နော်တောင်ထိပ်မှာဘာတွေထူးဆန်းတာတွေရှိမလဲဘယ်လိုမျိုးရင်ခုန်စရာတွေရှိမလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်လိုက်ကြည့်ပေးပါအောင်ဗျကျွန်တော်တို့ဒါမြန်မာအဖွဲ့ပေါ့နော်ဒီတစ်ဖွဲ့ကတော့ဟိုနောက်မှာရှိတယ်တစ်ဖွဲ့ကတော့ကျွန်တော်တို့ရှေ့မှာအတူတူဒီဘက်မှာကေဘယ်စီးတဲ့ရှီကိုသွားမှာဖြစ်ပါတယ်တန်းစီပြီးတော့အထက်မှာကေဘယ်တွေလှည့်နေပါပြီဒါအခုကျွန်တော်တို့အုတ်ကြီးပါကျွန်တော်နှင်းတောင်တက်ဖို့အတွက်ကိုစီစဉ်သူပေါ့နောက်တစ်ချိန်ကြာလို့ရှိရင်သူဝါမဲ့ဆရာဖြစ်တာဒီနေရာနေပြီးတော့ကျွန်တော်တို့ကေဘယ်စီးပြီးတော့တကယ်နှင်းနေအကြာဆုံးတောင်ထိပ်ကိုကျွန်တော်တက်မှာဖြစ်ပါတယ်오늘 나서 왔다. 저 장애. 오케이. 우와, 땀에. KBCပါမယ် KBC ပေါ်တက်ပါမယ်ဗျာတရားကောင်းမှုလားတော့ကောင်းမှုလားပြီတို့ KBC ရအော်ညာတိုင်းထွက်ထားတာလေဗျာအခုတည်းတေးပါမအေးရသေးဘူးအဲ့ဒါတောင်ပေါ်တက်လို့လမ်းတစ်ဝက်ကျကျွန်တော်လဲလို့ရှင်ကွီးနိုင်ထန်းခေါ်မှာတော့ဒီမှာမေးရတယ်လက်မကန်ကားပေါ်ခိုးနေမိတ်နေတာအကုန်ကြားရတယ်ဒါစာချောင်းတော့ကူရနေရတယ်လေလက်တော့နည်းနည်းလေးတော့အားဖြည့်ရသေးလေကွယ်အခုဆိုရင်တော့ကျွန်တော်တို့ရောက်ပါပြီဒီမှာကဆင်းပါမယ်အားလုံးပဲကျွန်တော်တို့အဖွဲ့စပြီးတော့မှနှင်းတောင်တက်ဖို့လုပ်နေပြီနော်ဒီမှာဟုတ်တယ်နှင်းတောင်ရောက်နေပါအီးတို့ဘာမှလည်းမမြင်ရပါဘူးလို့ဝေတေဝါတာလေးတွေနဲ့တောင်ပေါ်တက်မယ်ပေါ့တောင်ပေါ်ကရှင်းနားမှာ30လောက်လိုပါသေးရဲ့တောင်ပေါ်တက်မှာဖြစ်ပါတယ်အခုကတော့တောင်ပေါ်ကတော့ရှင်းနားမှာပေါ့နော်ကျွန်တော်ပြပါဟိုးရှင်းမှာပေါ့နော်တောင်ပေါ်အဲ့တောင်ပေါ်တက်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့တောင်ကြီးကိုစပြီးတော့ရောက်နေနော်ဒီတောင်ကြီးကနေပြီးတော့မှဟိုးပေါ်ထိကိုကျွန်တော်တို့ဒါဒီပေါ်ထိကိုတက်သွားမှာဖြစ်ပါတယ်တပြေးနဲ့ဒီဘောကနေပြီးတော့မှဟိုးတောင်ထိပ်ထိပေါ့တောင်ထိပ်ကိုရောက်ရင်တော့ဘယ်လိုပြောမလဲအောင်နိုင်သူတို့လိုပန်းတိုင်းပေါ့ဗျာအဲ့လိုပန်းတိုင်းတော့ရှိတယ်ဗျာအဲ့ကိုရောက်အောင်သွားမယ်ပေါ့ဗျာအခုဆိုရင်တော့ကျွန်တော်တို့အဖွဲ့စပြီးတော့တက်ပြီပေါ့နော်တောင်ပေါ်ရောက်တဲ့အထိကိုဘာတွေ့ရမလဲဆိုတော့ဒီရှင်နားမှာတော့နှင်းကလေးကြာတယ်တော်တော်လေးလှတယ်ဗျနှင်းလေးဒီရောက်ကလေးပေါ်မှာကြာပြီးတော့လည်းဖြစ်အပေါ်ကျရင်ပို့ပြီးတော့များတယ်နှင်းလေးတွေဒီမှာနည်းနည်းတော့အေးလာကြအပေါ်နည်းနည်းလေးရောက်လာဆိုအေးလာပြီအေးလာဆိုကျွန်တော်တို့ကောင်းစောကလေးဆော့လိုက်မှာပေါ့ဗျာဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကိုရီးယားလူမျိုးတွေရောတခြားကျွန်တော်တို့နိုင်ငံသားတွေရောအကုန်လုံးပေါ့နော်ဒီမှာလာပြီးတော့နင်းတောင်တက်ကြတယ်ပေါ့နင်းတောင်တက်ရတဲ့ feeling လေးတစ်မျိုးပေါ့ဗျာမိုက်ပါတယ်မစိုးဘာပဲဖြစ်ဖြစ်ကိုရီးယားနိုင်ငံကိုရောက်တုန်းလေးအတွေ့အကြုံလေးရပါတော့ဗျာကျွန်တော်ရဲ့အတွေ့အကြုံတွေကိုလည်းအခုသုဒအနေနဲ့ပေါ့နော်ကျွန်တော် share လုပ်ချင်တဲ့အတွက်ကြောင့်ကျွန်တော်ဒီဗီဒီယိုလေးကိုဖန်တီးလိုက်ခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကြည့်ရှုပေးတဲ့သူတွေအားလုံးကြိုက်နှစ်သက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးကြပါအောင်ဗျအားလုံးကျေးဇူးတင်ပါတယ်ကဲဟုတ်ပါဗျာအောင်နိုင်သူတို့ရဲ့အောင်ပွဲဆိုတာစူးစမ်းပြီးတက်နိုင်တဲ့သူတွေအတွက်ပဲရှိရင်ဗျဒါတောင်တဝက်တောင်မှမရောက်သေးဘူးခင်ဗျ
နည်းနည်းဟောဖြစ်နေကြပြီပေါ့နော်ဘုံလုံးကတော့ဒီမှာနှင်းလေးတွေလှုပ်ချပြီးတော့မှဓာတ်ပုံလေးတွေရိုက်ကြပေါ့နော်အခုဆိုရင်တော့ကျွန်တော်တို့ဒါတိမ်ပေါ်ရောက်နေသလိုပဲတိမ်ပင်လေကြီးလိုပဲကြည့်ပါဦးအခုဆိုရင်ဒါတောင်ပေါ်ပေါ့နော်ဒီတောင်အောက်ဟိုမှာဆိုလို့ရှိရင်ဒါနှင်းတွေကကြာနေတော့မသိရင်တိမ်ပင်လေကြီးလိုပဲဗျာဟောတောက်ဖို့တော့ကိုလေဒီမှာလမ်းလေးတွေကဒီလိုမျိုးလေးတွေလောက်ပေးထားတာဗျာသူကဒါမျိုးပေါ့လေကားလေးနဲ့ဒီမှာကြောက်ဆောင်နေရတဲ့အကောင်ဓမ္မကြီးကိုကြောက်ဆောင်ကြီးဆိုတာဟိုဒါဆိုလို့ရှိရင်တောင်ထိပ်ကိုရောက်ဖို့တိတ်မလို့တော့ဘူးနော်ဒါလမ်းညွန်လေးတွေမိုက်ပါတယ်တက်ရတာ feeling ကောင်းပါတယ်ဟိုစိတ်ခံစားမှုကောင်းတယ်ပေါ့ဗျာကျွန်တော်တို့လောက်ပိတ်ရက်ကလေးမှာအခုလိုမျိုးနေရာလေးတွေရှောက်လဲရတော့နည်းနည်းအပန်းပြေတာပေါ့ဗျာနည်းနည်းရโอ้မိုက်တယ်နည်းနည်းတော့အများကြီးပါကြာလက်နဲ့ကောက်ရုံပါဒါကျွန်တော်တို့နဲ့အတူတူအများနဲ့လိုက်ပါပြီးတော့မှတရုတ်ဆောင်ပေးနေတဲ့မွန်လေးပဲဖြစ်ပါတယ်ဟိုဘက်တယောက်ကတော့တိတဲ့အတူတိုင်းနော်အုတ်ကြီးပါပဲကျွန်တော်ရဲ့အရင်ရေကူးတဲ့ဘလော့မှာရေထဲကိုခုန်ချသွားတာပလုံဆိုခွတ်ကြကြတယ်ဆိုတာဒီကိုကြီးဖြစ်ပါတယ်ခင်ဗျဘိုင်ဘိုင်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာတစ်ထောက်နားတာပေါ့နော်ဒီနေရာမှာတိုက်လက်တွေပါတွေသွားကြမယ်ပြီးသွားလို့ရှိရင်ခေါက်ဆွဲလေးပါတွေနဲ့တော့စားပြီးစားကြမယ်ပြီးသွားလို့ရှိရင်ဆက်တက်ကြတယ်ပေါ့နော်တောင်းအဲ့ဒါမျိုးသွားကြတာဖြစ်ပါတယ်အခုအဲ့နေရာလေးကိုကျွန်တော်လှည့်ပတ်ပြီးတော့လိုက်ရိုက်ပြပေးပါမယ်ဗျဒီမှာဆိုရင်တော့ဒါအကောင်လုံးဒီမှာချက်ပြုတ်စားကြတယ်ခေါက်ဆွဲလေးပေါ့နော်ပြီးသွားလို့ရှိရင်ဒီမှာနေရာထိုင်ခင်းလေးတွေယူပြီးတော့စားကြတော့ကြတယ်ပေါ့နော်ဒါကျွန်တော်တော့ခေါက်ဆွဲမကြိုက်တော့မစားတော့ဘူးအခုအကွယ်သားတွေအားလုံးကရှေ့ဆက်တက်မယ်ပြောတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့တွားကြည့်လိုက်ကြအောင်ဗျာလိုက်ခဲ့ပြပါဦးအိုးတော့အပင်အောက်ကလေးမှာလှတယ်လိုက်ကျွန်တော်လေးတော့မယ်ဆက်ချီတက်မယ်ကျွန်တော်အဖွဲ့တွေကရှေ့မှာပေါ့နော်အခုဆိုရင်တော့ကျွန်တော်အပေါ်နားရောက်တော့မယ်ပေါ့နော်ကျွန်တော်တောင်ထိပ်ကိုရောက်ပါပြီတောင်ထိပ်ရောက်ပြီဆိုတော့ဟိုးမှာမှတ်တိုင်လေးပါဗျာဒါဆိုရင်ဒါတောင်ထိပ်မှတ်တိုင်ပေါ့နော်ဒီတောင်ထိပ်ကိုအောင်မြင်စွာတက်နိုင်ခဲ့တယ်ဆိုတော့အထိတ်မှတ်နေနဲ့ဒါဒီမှာအမတ်တရဓာတ်ပုံရိုက်ကြတယ်ပေါ့နော်ကဆဲအလုံးလက်ကလေးထောင်ထားမယ်ကိုမလုံးနဲ့တက်ကြလေး1 2 3 go ကျွန်တော်တို့ဒါအခုဆိုလို့ရှိရင်ဒီနှင်းတောင်ကြားရနေအောင်နှင်းလေးတွေနဲ့အတူတူရိုက်နေဒီဟာမျိုးကခံစားဖို့ဆိုတာလွယ်ပြဒါစူးမယ်လေးတွေကြတာအိုးဒီမှာအားလုံးလိုပဲဖြစ်နှင်းတောင်လာတက်တယ်ဆိုတာနှင်းတော်ထဲမှာဒီလိုထိုင်လိုက်မှဒါအမှတ်တရဖြစ်တာပေါ့နော်အဲ့ဒီအမှတ်တရလေးတွေလာပြီးတော့ဖြစ်ပါတယ်ရှေ့မှာတော့တန်းစီနေကြတယ်ကြောင့်ဟိုနဲ့ပေါ့နော်အောင်ပွဲခံတဲ့ဟိုနဲ့တောင်ထိပ်ကတော့တော်တော်လေးအေးတယ်ဗျဒီလိုတဲ့ခါကျတော့ဟိုပြန်ဆင်းဖို့တော့ကိုကျွန်တော်အဖွဲ့တွေကိုတန်းစီပြီးသွားနေပါလိမ့်လိုက်ခဲ့ကြပါဦးကျွန်တော်တို့နှင်းတောင်တက်တဲ့အစီအစဉ်လေးကပြီးဆုံးပြီဗျဒါပြီးသွားလို့ရှင်ကျွန်တော်တို့ကားပြီးထပ်သွားစားမယ်လို့ပြောတာပဲဗျကျွေးမကျွေးတော့မသိဘူးပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အပြန်ခီးပေါ့ဗျာတောင်ပေါ်ကနေပြီးတော့မှအောက်ကိုပြန်ဆင်းလာတာဖြစ်ပါတယ်နှင်းတောင်ကျွန်တော်တို့တက်လာတဲ့ခါကျတော့ကေဘယ်စိုက်တဲ့ဂိတ်ဒီဂိတ်ကနေပြီးတော့မှကျွန်တော်တို့ဒါပြန်ဆင်းမယ်ပေါ့နော်အောက်ကိုပြန်ဆင်းဖို့ပေါ့နော်ဒါတန်းစီနေပါပြီကေဘယ်ပြန်စီးပါမယ်ကချီပါလီကေဘယ်ရဲဝင်ပါပြီအခုဆိုလို့ရှိရင်ကျွန်တော်တို့ကေဘယ်စီးပြန်ဆင်းနေပြီပေါ့နော်ပြန်ဆင်းတဲ့အခါကျတော့ပြီးဂါဘီတန်တော့ဆောင်းပေါ့ပိတ်ရဆိုလို့ရှိရင်အခုလိုမျိုးကျွန်တော်တို့ပေါင်းတင်းနေနဲ့အခုလိုမျိုးလေစရာပတ်စရာလေးတွေကိုတွားလိုက်ရတဲ့အခါနည်းနည်းလေးစိတ်အပန်းပြေတယ်ပေါ့ဗျာ
အဲ့ဒီခံစားမှုလေးရပါတယ်နည်းနည်းတော့ပင်ပန်းတာပေါ့ ဒါပေမဲ့ဒီကောင်အောက်ဆင်းရဆိုတော့ဒီဥစ္စာမလဲတော့ဗျာဘူးဒါပြီးတော့ဒီကောင်အောက်ပါဝေးတော့သူလေဘန်တော့ ဂျပန်တော့ကတော့ အောက်ဆိုလေဘန်တော့မညီညာဘူးဆိုရင်90ဘက်ပေါ့ဒါဘာလို့လဲသူတို့စနစ်ကြီးတစ်ခုကိုကြာကြီးသူတို့ဒီဘက်မှာလုပ်တယ် ကဲရောက်ပါပြီဗျာ တက်ကိုရောဒီ ကဲကေပဲဆင်းပါပြီ ဒီကကြည့်ရတော့ အခုမှနေရောင်လေးထွက်လာတော့မှကျွန်တော်တို့တက်တဲ့တောင်ပေါ့နော်ရှင်းရှင်းလင်းလင်းလေးတွေ့ရတယ်ကျွန်တော်တို့တက်ခဲ့တဲ့တောင်ကတော့ဟိုးတက်တယ်နော်အဲ့ရှိတက်တယ်ရင်းကြီးရကြတော်တော်လေးလေးလှပါတယ်ဒါကျွန်တော်တို့ရအောင်ရခဲ့အင်းလေးပါဒီအင်းလေးကိုကျွန်တော်ဗီဒီယိုလေးရိုက်ပြီးတော့တင်ဆက်ပေးတာပေါ့နော်တခြားလူတွေလည်းဒီမြင်ဝင်လေးကိုဘုဟုတုဒအနေနဲ့ရောပြီးရင်အတွေ့အကြုံတွေနဲ့မြင်ရအောင်လို့ကျွန်တော်တင်ပြပေးခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာဒါဆိုကျွန်တော်တို့စီးလာတဲ့ကားဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့နှင်းတောင်တက်တဲ့ခီးစဉ်ဒါပြီးဆုံးသွားပြီပေါ့နော်အခုဆိုရင်အားလုံးပဲအိမ်ကိုပြန်ပြီးတော့မှအားရှိအောင်လို့အမဲသားစုပ်ပြုတ်သွားစားကြပါမယ်အဲ့ဒါလေးလည်းလိုက်ကြည့်ပေးကြပါဦးလို့ဖိတ်ခေါ်ပါတယ်လို့ဒါပြီးချမ်းစားမယ်ပေါ့နော်အမဲနိုင်ကိုစုပ်ပြုတ်စားဖို့အမဲနိုင်ကိုဆိုင်အောင်ရောက်နေပါပြီအော်စားရနေကြပြီလားမိုက်တယ်ဆောင်းကြတော့ဒီကူပါဆိုလို့ရှိရင်ဟိုဒီမဲ့ချူလေးကူရှိရကူပါဆိုင်အဲ့ကူပါမိုက်တယ်မြန်မာကဲစောင်းလည်းပြီးဆိုတော့နှုတ်ဆက်လိုက်တော့မယ်အားလုံးပဲဘာမှနှုတ်ဆက်ပါရဗျာနောက်ဗီဒီယိုမှာပြန်ဆုံကြပါဗျာ